မြန်မာတိုင်းနယ်စပ်အရှိအနောက်စီးပွားရေးဆင်းကြံလက်ရှိမြဝတီမြို့မှာနိုင်ငံတကာအစိုးရမှအဝေးပြေးရင်ရနာစခန်းကြီးတစ်ခုကိုပြည်내အစိုးရရဲ့ခွင့်ပြုချက်ဖြင့်လာမယ့်အောက်တိုဘာလမှစတင်တည်ဆောက်အကောင့်ထည့်ဖို့မယ်လို့သိရပါတယ်။မြဝတီမြို့အမှတ်၄ရပ်ကွက်အပြင်ကွင်းအမှတ် OSS 53မြဆောင်အေငွေပွင့်လင်းကမ္ဘာနီပိုင်းမြေ66အေကပေါ်မှာအောင်မြင့်မှုရဲ့ကမ္ဘာနီဒီမီတကအကျိုးထူပူပေါင်းဆောင်ရွက်ခြင်းဖြစ်ပြီးအဝေးပြေးကောင်းဝင်အဖြစ်ဧက30အသုံးပြုကကြံမြေကွက်36ဧကကို5 star အဆင့် hotel ကြီးဈေးဝယ်စနော complex နဲ့ car service center ကိုနိုင်ငံတကာအဆင့်မီတိဆောက်သွားမှာဖြစ်တယ်လို့သိရပါတယ်။အဆိုပါရဲ့နာစခန်အဆင့်မြင့်အင်အားစီမံကိန်းကို2018ခုနှစ်အောက်တိုဘာလမှစတင်အကောင့်တည့်ဖို့မှာဖြစ်ပြီးလုပ်ငန်းခွင်ရထားကာလမှာ2020ခုနှစ်ဧပြီလမှအပြီးတိဆောက်အနှံသွားမှာဖြစ်တယ်လို့လုပ်ငန်းခွင်တာဝန်ခံကိုဝေဖြူကအခုလိုပဲပြောပါတယ်။ကိုင်းခွင်းအနေနဲ့ကားရင်ရနာစကန်းအနေနဲ့အပြင် express ဟိုဘာမှာအတော့ဘာဒီနားနေဆောင်ပါမယ်ပြီးရင်ဟို hotel စီမံကိန်းပါမယ် hotel စီမံကိန်းကတော့ကျွန်တော်တို့ဟို5 star အဆင့် hotel စီမံကိန်းပါမယ်ပြီးရင်ဟို complex ပါမယ်ဈေးဝယ်စင်တာပါမယ်ဒီမှာဆိုပါပါပြီးတော့ဘာမှာမဟုတ်ကျွန်တော်ဒီမှာခါပါကို workshop တွေလည်းပါမယ်ကားနဲ့ပတ်သက်တဲ့ကားရဲ့ workshop တွေကား gate ဒီအတွက်အသီးသန့်ကားနာဖို့နေရာတွေပါမယ်ဒီကားကြီးရဲ့အတွက်နားဖို့ကားရင်ရနာခွင့်တွေပါပါမယ်ဝင်လာတဲ့အကုန်လုံးဒီတာမင်နယ်တွေကိုကျွန်တော်အကုန်ဝင်လာကြမယ်လေသိမ့်မှာတော့ပဲဟိုအဝင်ကြီးပေါ်နေမှာလည်းအဲ့မှာမှာသူကနေဒီမှာမန္တလေးမင်းဆိုရင်မန္တလေးမင်းဂိတ်ထွက်မဲ့နေရာမှာသူတော့ထိုင်ဆောင်နေအောင်မယ်အဲ့မှာကားဝင်မန္တလေးမင်းကိုင်းကကားထိုးလာမယ်အဲ့ပေါ်ကားလူတက်သွားမယ်ကားဆက်ထွက်သွားမယ်ရန်ကုန်လေသိမ့်ပုံတိုင်းမျိုးတက်မယ်ကျွန်တော်တို့မှာနိုင်ငံတကာကူတန်းသွားလာတဲ့နေရာမှာဒီနေရာမှာ transit လုပ်ဖို့ဖြစ်လာနိုင်မှာပေါ့လေအဲ့တော့နောက်အနာဂတ်မှာမြန်မာနိုင်ငံရဲ့နေဆက်မြို့ကအကောင်းဆုံးတော့တစ်ခုဟောကောက်ကောက်ပြည်ရင်နာခွင့်တစ်ခုပေါ့ဖြစ်ဖို့အတွက်ကျွန်တော်တို့ကနိုင်ငံကအစ်မီအနေနဲ့ကျွန်တော်ဆောက်ဖို့ဟိုရေချက်ပါတယ်နိုင်ငံတကာအဆင့်မီအဝေးပြေးရန်နာစကန်လုပ်ငန်းအကောင့်ထည့်ဖို့ဆောင်ရွက်အတွက်ကရင်ပြည်နယ်အစိုးရစီကိုစီမံခန့်ခွဲမှုရမုံငွေဖြင့်ချက်သိန်း1000ခွဲပေးသွင်းရမှာဖြစ်အားလက်ရှိမှာပထမအရင်ချက်သိန်း5000ပေးသွင်းထားပြီဖြစ်တယ်လို့သိရပါဗျ။မြဝတီမြို့မှာရန်ကုန်နေပြီးတော့မန္တလေးတောင်ကိုအပါအဝင်မြန်မာနိုင်ငံမြို့တွေကိုပြေးဆွဲနေတဲ့မော်တော်ယာဉ်လိုင်း60ကျော်ရှိပြီးမြို့ရင်းလမ်းမလမ်းတွေလမ်းကျူလမ်းကြားတွေမှာကားဂိတ်ဖွင့်လှစ်ကခရီးသည်ပို့ဆောင်နေကြပါဗျ။အဆိုပါအဝေးပြေးရန်နာစကန်ကိုအောင်မြင့်မှုကမ္ဘာနီလီမီတက်ကစက်သိမ်းပေါင်း3သိန်းအကုန်ကြခံတိဆောက်သွားမှာဖြစ်တယ်လို့သိရပါတယ်